mosquito nets are one of the most important things that are going to save you from malaria. ဒီနေ့ခြင်အောင်နဲ့ပတ်သက်ပြီးတော့ညီကိုမောင်မတွေကိုပြောချင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ခြင်အောင်ဟာကျမတို့ကိုငှက်ဖျားကိုက်တဲ့ရန်ကနေကွာကွယ်ပိုးပြရန်အတွက်အဓိကကျတဲ့အသုံးဆောင်ပစ္စည်းတစ်ခုဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ် Now, one of the messages of the BuzzOff campaign is simply this. ဒီငှက်ဖျားတိုက်ဖျက်ရေးကကျွန်တော်တို့ BuzzOff ကနေပြောထားတာတစ်ခုရှိပါတယ် Mosquito nets save lives. ခြင်အောင်ဟာအသက်ကိုကယ်တယ်ဆိုတဲ့ဆောင်ပုဒ်ကလေးဖြစ်ပါတယ် Now, sleeping under a mosquito net actually stops mosquitoes from biting you. ခြင်အောင်အောက်မှာအိတ်ချင်အောင်ဆိုလို့ရှိရင်ခြင်ကကျမတို့ကိုကိုက်မဲ့အန်ဒီရယ်ကိုကာကွယ်ပေးပါတယ် It provides a shield between you and the mosquito. ဘာဖြစ်လို့လဲဆိုတော့အဲ့ဒါကခြင်နဲ့ကျမတို့ရဲ့ကြားထဲမှာကာကွယ်ထားတဲ့အကာအကွယ်တစ်ခုပဲဖြစ်ပါတယ် Now, this isn't an ordinary mosquito net that we bought in Yangon. ဒါကတော့စေးမစင်ရသေးတဲ့ခြင်အောင်လေးရန်ကုန်ကဝယ်လာတာဖြစ်ပါတယ် It's made out of cotton. ဒါကဝါကွန်းနဲ့လှုပ်ထားတာဖြစ်တယ် And if you were going to sleep under this net, ဒီခြင်အောင်အောက်မှာအိတ်မယ်ဆိုရင်တော့ you will be safe from malaria ငှက်ဖျားအန်ဒီရယ်ကနေဒီကာကွယ်နိုင်မှာဖြစ်ပါတယ် because the mosquito can't bite you. ဘာကြောင့်လဲဆိုခြင်ကကိုယ့်ကိုမကိုက်နိုင်တော့ဘူး But ဒါပေမဲ့ they can go off and bite someone else. ဒါပေမဲ့ကိုကခြင်အောင်အောက်မှာအိတ်နေတဲ့အတွက်ခြင်အောင်ကြီးကကွယ်ထားတော့ကိုယ့်ကိုမကိုက်နိုင်တော့များလဲပဲဒီခြင်ကတခြားလူကိုသွားကိုက်နိုင်တယ် So you're safe, ကိုကတော့လုံခြုံပါတယ်ခြင်ကိုက်မခံရဘူး others aren't. ဒါပေမဲ့တခြားကတော့လုံခြုံမှုမရှိဘူး Now, this net can be treated with a chemical ဒီခြင်အောင်ဟာဆိုလို့ရှိရင်ဓာတုဆေးဝါးနဲ့ဆေးစိမ်ပြီးတော့မှအသုံးပြုလို့ရတဲ့ခြင်အောင်ဖြစ်ပါတယ် that will kill the mosquito when the mosquito lands on it. အဲ့ဒါကဘာပြောလဲဆိုခုနကတော့ဒီခြင်အောင်ကဆေးမစိမ်ထားတဲ့အတွက်ကိုကခြင်အောင်အောက်မှာအိတ်နေတော့ကိုချီကိုလာတော့ညာလဲခြင်အောင်ကကွယ်ထားတဲ့အတွက်မလာနိုင်ဘူးဒါပေမဲ့အဲ့ဒီခြင်ကတော့တခြားနေရာမှာသွားကိုက်နိုင်တယ်ဒါပေမဲ့ဒါကိုဆေးစိမ်ထားလိုက်မယ်ဆိုလို့ရှိရင်တော့ဒီခြင်အောင်ပေါ်မှာလာနာတဲ့ခြင်ကသေသွားမှာဖြစ်ပါတယ်တခြားကိုပြန်မသွားနိုင်တော့ဘူး This is a chemical treatment that we bought in Yangon. ဒါရန်ကုန်မြို့ဝယ်ထားတဲ့ဓာတုဗေဒဆေးစိမ်ဖို့ရန်အတွက်သုံးတဲ့အရာလေးဖြစ်ပါတယ်ဓာတုဆေးဝါးလေးတစ်ခုဖြစ်တယ် It consists of two parts. ဒါအပိုင်းတစ်ပိုင်းရှိပါတယ် The first part is a sachet full of liquid. ပထမတစ်ပိုင်းကဘာလဲဆိုရင်အရည်ဖြစ်တယ် The second part is a tablet. နောက်တစ်ပိုင်းကဘာလဲဆိုဆေးပြားလေးဖြစ်တယ် And we're going to show you how to use that a bit later on. နောက်ကြလို့ရှိရင်ဒါကိုဘယ်လိုအသုံးပြအောင်လဲဆိုတော့ညီကိုမောင်မတို့ပြသသွားမယ် Now, some mosquito net treatments are in bottles, large bottles. တချို့ဆေးစိမ်တဲ့ခြင်အောင်လေးဒီဓာတုဆေးဝါးတွေကဒီလိုကြီးမားတဲ့ပလင်းတွေထဲမှာထည့်ထားတာဖြစ်တယ် And every 6 or 12 months, you use a little bit of that bottle to treat your net again to make sure that you have insecticide there to kill the mosquitoes. ဒါကြောင့်မို့အဲ့ဒီဆေးစိမ်ခြင်အောင်ကတကယ်လို့စိမ်ပြီးသားရင်6လကြာတဲ့အခါမှာတော့၎င်းနောက်ထပ်12လကြာတဲ့အခါမှာတော့၎င်းထပ်ပြီးတော့မှဆေးစိမ်ပေးရတဲ့အရာဖြစ်ပါတယ် Sleeping under a treated mosquito net ဒီဆေးစိမ်ပြီးသားခြင်အောင်အောက်မှာအိတ်တယ်ဆိုရင်တော့ kills the mosquito. ခြင်ကိုတက်ပလိုက်မှာဖြစ်ပါတယ် Now, the technical name for a treated mosquito net is ITN. နောက်တစ်ခုကဆေးစိမ်ခြင်အောင်တစ်ခုရဲ့နာမည်လေးဖြစ်ပါတယ် ITN လို့ခေါ်ပါတယ် Saul Marcus was talking about this earlier on today. ဒီနေ့မနက်ခင်းမှာဆရာကြီးဆောမတ်ကကလည်းဒီအကြောင်းအရာနဲ့ပတ်သက်ပြီးညီကိုမောင်မတွေပြောပြသွားပါတယ် So if I treat this mosquito net with this chemical, it's called an ITN. အခုဒီဆေးမစင်ရသေးတဲ့ခြင်အောင်ကိုဒီဆေးစိမ်ဆေးပြားလေးနဲ့တော့၎င်းဆေးစိမ်အရည်လေးနဲ့တော့၎င်းဆေးစိမ်လိုက်မယ်ဆိုလို့ရှိရင်တော့အဲ့ဒီခြင်အောင်လေးရဲ့နာမည်က ITN လို့ဖြစ်သွားပါပြီ Insecticidal treated net. အဲ့ဒါကကြာရှည်ခံဆေးစိမ်ခြင်အောင်ဖြစ်ပါတယ် But there's another kind of treated mosquito net. နောက်တစ်ခုကကြတော့ဆေးစိမ်ထားတဲ့ခြင်အောင်နောက်တစ်ခုကတော့ This net you'll have to keep on treating every 6 or 12 months. ခုနကဓာတုဆေးဝါးနဲ့ဆေးစိမ်ချင်းအမှုကိုပြုတဲ့ဒီဆေးစိမ်ခံရတဲ့ဒီခြင်အောင်လေးကတော့6လတစ်ကြိမ်ဒါမှမဟုတ်လို့ရှိရင်လည်း12လတစ်ကြိမ်မှာပြန်လည်ပြီးတော့မှဆေးစိမ်ပေးရပါတယ် But this net you won't have to treat again for 4 years. ဒီခြင်အောင်လေးကတော့4နှစ်တိုင်အောင်ဆေးစိမ်စီအောင်မလိုဘဲနဲ့သူကိုယ်တိုင်ကစိမ်ထားပြီးသားခြင်အောင်လေးဖြစ်ပါတယ် And it's called an LLIN. အဲ့ဒါက LLIN ခြင်အောင်လို့ခေါ်ပါတယ် Long-lasting insecticidal net. အဲ့ဒါကပိုပြီးတာရှည်ခံတဲ့ဆေးစိမ်ခြင်အောင်ဖြစ်ပါတယ်
Now, a company can't call their nets LLIN unless the World Health Organization say they can. ဒါကြောင့်ဒီကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကလည်းပဲအသိအမှတ်ပြုပြီးသားဖြစ်ပါတယ်ဒီချင်နာဟွာ၄နှစ်တန်အောင်ဒီစိတ်စိမ်တာမပြေတဲ့ချင်နာအဖြစ်အသိအမှတ်ပြုထားပါတယ် And for an LLIN net to be a real one, LLI နဲ့ကဆိုရှင်အစစ်မှန်ဖြစ်ပါတယ် it has to be good for more than 20 washes. သူဟာအကြိမ်ပေါင်း20ကျော်ရှော်ဖို့လို့ရပါတယ် So if you find this insecticidal net gets dusty and looks dirty, တကယ်လို့ဒီချင်နာဟွာညစ်ပတ်သွားပြီညစ်ပေသွားပြီဆိုလို့ရှိရင် even though you've washed it 20 times, it will still kill the mosquito. တကယ်လို့အစိမ်း20ကျော်ကြာအောင်တကယ်လို့ဆေးရှော့ဖို့ပြီးသွားပြီဆိုလို့ရှိရင်လည်းပဲဒီချင်နာဟွာဆက်လက်ပြီးတော့မှချင်းကိုသေးစေနိုင်ပါသေးတယ် And it's safe for you to sleep under. ဒီချင်နာအောက်မှာလုံလုံချုံချုံနဲ့အိတ်လို့ရပါသေးတယ် It's not going to hurt you. အဲ့ဒါကိုဘာမှဒုက္ခမပေးပါဘူး Now we think these nets are very good. ကျွန်တော်တို့ယုံကြည်ရဒီချင်နာလေးတအားကောင်းတယ်ဆိုတာကို And if you are here on the last day of the seminar, we will give you one of these absolutely free. ဒီမှာရှိတဲ့သင်တန်းလာတက်တဲ့ညီကိုမောင်မိုင်အားလုံးကိုသင်တန်းရဲ့နောက်ဆုံးအချိန်မှာဒီချင်နာလေးကိုကျွန်တော်တို့ပေးဝေသွားမှာဖြစ်ပါတယ် We want everybody to sleep safely at night. ဘာဖြစ်လို့လဲဆိုတော့ညဘက်ကြလို့ရှိရင်ဒီမှာရှိတဲ့ညီကိုမောင်မိုင်အားလုံးချင်နာအောက်မှာလုံလုံချုံချုံနဲ့အိတ်ဆက်အနားယူတာကိုမြင်ချင်လို့ပါ So we will be handing these out on Thursday. ကြာပရိသတ်ရင်ဒီမှာရှိတဲ့ညီကိုမောင်မိုင်အားလုံးချင်နာတယောက်တစ်လုံးစီရမှာဖြစ်ပါတယ် Not to sleep under a mosquito net is the worst option. တကယ်လို့ချင်နာအောက်မှာမအိပ်ဘူးဆိုလို့ရှိရင်တော့အင်မတန်မှဆိုးရတဲ့အရာတစ်ခုတော့ဖြစ်နေပြီ An untreated mosquito net is a good option. ဒါပေမဲ့စိတ်မစင်ရသေးတဲ့ချင်နာအောက်မှာအိပ်ရင်တော့ကောင်းပါတယ် A mosquito net that's been treated is a better option. တကယ်လို့စိတ်စိမ်ပြီးသားချင်နာအောက်မှာအိပ်တယ်ဆိုလို့ရှိရင်တော့ပိုပြီးကောင်းပါတယ် An LLIN is the best option. LLIN တာရှေခံပိုပြီးတာရှေခံတဲ့စိတ်စိမ်ချင်နာအောက်မှာအိပ်မယ်ဆိုလို့ရှိရင်တော့အကောင်းဆုံးပဲဖြစ်ပါတယ် Now some people don't like mosquito nets. တချို့ကချင်နာအောင်ထောင်ပြီးအိပ်ရတာကိုလုံးဝမကြိုက်ပါဘူး They say, oh, they're so hot. ဘာဖြစ်လို့ဆိုပူတယ် So would you rather be hot or have malaria? ငှက်ဖြာယောဂါကိုလိုချင်သလားဒါမှမဟုတ်ရင်လည်းပူတဲ့ဓာတ်ကိုခံပြီးချင်နာအောက်မှာအိပ်မလားတဲ့ Some people say, I'll just stick my feet outside so a little bit of air can get in and that will cool me down. တချို့ကပြောတယ်အော်တဲ့ကိစ္စမရှိပါဘူးတဲ့တစ်ဖက်ကပူတယ်တစ်ဖက်ကတော့ချင်ကြိုက်ခံမယ်တဲ့ချင်တော်လေးကိုလှန်ပြီးတော့ကျွန်တော်ရဲ့ခြေထောက်ကလေးကိုခဏလေးထွက်ထားပြီးတော့အိပ်ရင်တော့လေဝင်လေထွက်တော့နည်းနည်းရမှာပဲ No! မလုပ်ပါနဲ့တဲ့အဲ့လိုမလုပ်ပါနဲ့တဲ့ Don't stick your feet outside. The mosquitoes will bite your feet ခြေထောက်ကိုအပြင်ထုတ်ထားလဲချင်ကခြေထောက်ကိုတွေ့ရင်ခြေထောက်ကိုကိုက်သွားမှာပဲ and they'll come in and bite the rest of you. နောက်ပြီးတော့အဲ့ချင်ထောက်လေးထွက်နေတဲ့အတွက်အပေါက်ကလေးကနေပဲခြင်တွေဝင်လာပြီးတော့ကျန်တဲ့နေရာတွေကိုကိုက်အောင်မှာပဲ But when you're looking to buy a mosquito net, there's a few things we recommend that you try. ချင်တော်နဲ့ပတ်သက်ပြီးတော့ကျမတို့နည်းနည်းဆက်ပြီးကြည့်အောင် First of all, ပထမအဆုံးအနေနဲ့ we will recommend that you look at the thickness of the net. ပထမအဆုံးကြည့်ရမှာကိုချင်တော်ဝယ်ပြီးဆိုလို့ရှိရင်ချင်တော်ရဲ့အမျိုးအစားချင်တော်ရဲ့အထူအပါ Is it going to last? Is it going to wear well? ဒါကောင်းရဲ့လားအရေးသေးကောင်းရဲ့လားကြာရှည်ခံမလားစသည်ဖြင့် Will the kids wreck it in the first week of sleeping under it? ဒါကြောင့်မကလေးသူငယ်တွေကချင်တော်အောက်မှာအိပ်ဆက်ဖို့လိုတယ် The next thing you need to look at is the holes. How big are the holes? နောက်ကချင်တော်ရဲ့အပေါက်ကကျဲသလားကျင်းသလားစသည်ဖြင့်ပြီးတော့ချင်တော်ကကလေးသူငယ်တွေနဲ့အဆင်ပြေသလားတင့်တော်သလား Do they give enough ventilation? Sorry Do they give enough ventilation? အော်လေဝင်လေထက်လုံလုံလောက်လောက်ပေးရသလား You see, the bigger the holes, the better the airflow. ဘာကြောင့်အပေါက်ကျဲရှိလို့ရှိရင်တော့လေဝင်လေထက်ပိုကောင်းတာပေါ့ Another thing to look at is the net treated? နောက်တစ်ခုကကြတော့ဘာကိုကြည့်ရမလဲဆိုလို့ရှိရင်ချင်တော်ကဆေးစိမ်ပြီးသားဟုတ်မဟုတ် A treated net is much better than a non-treated net. ဒါကြောင့်ဆေးစိမ်ထားတဲ့ချင်တော်ကဆေးမစိမ်ရတဲ့ချင်တော်တဲ့ဆိုင်ပိုပြီးကောင်းပါတယ် Now, if you're going to buy an LLIN net,
ဒီတာရှိကန်ဆေးစိမ်ချင်တာကိုသုံးမယ်ဆိုလို့ရှိရင်တော့ဝယ်မယ်ဆိုရင်တော့ These cost about 10,000, 11,000 chat in the stores in Yangon. ရန်ကုန်မြို့ကဆိုင်တွေမှာဝယ်မယ်ဆိုလို့ရှိရင်တော့11,000လောက်ရှိပါတယ် So these are very expensive, but အရန်တော့ဈေးကြီးပါတယ်ဒါပေမဲ့ they'll last you at least 4 years. ၄နှစ်တောင်မှခံပါတယ် If this net was 4,000 chat at the market, ဒါကတော့4,000ပဲဈေးထဲမှာ4,000ပဲပေးရတာဖြစ်ပါတယ် if you can buy 4 of these, it will cost you 16,000 chat, where one of those will cost you 11. So this is still better value. ဒီဆေးမစင်ရသေးတဲ့ချင်တော်က1000ကို4,000ဆိုလို့ရှိရင်တကယ်လို့4ခုလောက်ဝယ်မယ်ဆိုလို့ရှိရင်16,000ကျမယ်တကယ်လို့အဲ့ဒီအရာကိုမဝယ်ဘဲနဲ့ဒါကိုဝယ်မယ်ဆိုလို့ရှိရင်တော့ဒါက11,000ပဲရှိပါတယ်ကုန်ကြတာချင်းကွာတော့ညာလည်းပဲဒီ11,000ကပို့ပြီးတော့မှကောင်းပါတယ် But most people say, cheapest is the best. တချို့တော်တော်များများကတော့အကောင်းကိုကြိုက်ကြတာကြီးပဲ But we think that cheapest is not the best. ဈေးโอเคဈေးလူတိုင်းကဈေးပေါ်တာကိုကြိုက်တယ်ပေါ်လေကောင်းလေပဲဈေးတက်တာလေကောင်းလေပဲ We need to buy the thing that is the best for our family. ဒါကြောင့်မလို့ဈေးပေါ်တာကိုတွားပြီးမှန်းဆမနေပါနဲ့စဉ်းစားမနေပါနဲ့ကိုယ့်မိသားစုအတွက်အကောင်းဆုံးအရာကိုဝယ်ပေးလိုက်ပါ And if it costs a little bit more, then that's okay. ဒါကြောင့်မလို့ဒီဈေးကြီးတာကိုတွားပြီးကြည့်မနေပါနဲ့ကုန်ကြစိတ်ကိုတွားပြီးတော့မှန်းဆမနေပါနဲ့မိမိအတွက်လုံခြုံစိတ်ချမှုကပို့ပြီးတော့မှအရေးကြီးပါတယ် Now tomorrow afternoon, we're actually going to treat some nets. မနေ့ပြန်နေ့လေကြာလို့ရှိရင်တော့ချင်တော်ဆေးစိမ်တဲ့အရာကိုလက်တွေ့ပြသသွားမှာဖြစ်ပါတယ် And we're going to show you how to use this treatment. ဒီဆေးစိမ်တဲ့ဆေးပြားလေးကိုဘယ်လိုသုံးသလဲဆိုတာလည်းပြသသွားမယ် So we'll break you up into groups again, and each group will actually treat a net using this treatment. မနေ့ပြန်ညရင်လည်းဒီလိုပဲအဖွဲလိုက်ကလေးခွဲသွားပြီးတော့မှတယောက်အဖွဲတစ်ဖွဲ့စီကဆေးချိန်ချင်အောင်လုပ်တဲ့လက်တွေ့အရာကိုလှုပ်ဆောင်သွားရမှာဖြစ်ပါတယ် But what I wanted to do was just walk you through some of the steps in treating a net. ဘာကြောင့်လဲဆိုတော့ဒီမှာရှိတဲ့ညီကိုမောင်နှမတွေလည်းလက်တွေ့ကြလှုပ်ဆောင်တတ်ခြင်းအပြင်ချင်တော်ဆေးစိမ်တဲ့အရာကိုလက်တွေ့လှုပ်ဆောင်ပြီးတော့မှသူတစ်ပါးကိုပြန်လည်ပြီးပြသနိုင်အောင်လုပ်ဖြစ်ပါတယ် Now this net actually comes with instructions inside. ဒီဆေးစိမ်ဒီဆေးပြားလေးဓာတုဆေးပြားထဲမှာဆိုလို့ရှိရင်တော့ဒီမှာဆေးညွှန်းလေးတွေပါပါတယ် You can read the instructions, they're in Burmese. ဒီထဲမှာမြန်မာလိုရေးထားတာဖြစ်ပါတယ်ဒါကြောင့်ဒီမှာဆေးစိမ်တာကိုဘယ်လိုလုပ်ဆောင်ရမလဲဆိုတာကိုလည်းပဲသေချာနီးစနစ်တကျနဲ့ကျမတို့ကိုဖော်ပြထားပါတယ် It talks about the type of net ဒါချင်တော်အမျိုးအစားဖြစ်ပါတယ် and how much water you're going to use in your treatment. ပြီးတော့အဲ့ဒီချင်တော်အမျိုးအစားပေါ်မှာရေဘယ်လောက်သုံးသွားရမလဲ Now the measure they recommend are the tins that the milk used to come in. အဲ့ဒါကဘာနဲ့တိုင်းတာလို့ရတယ်လဲဆိုလို့ရှိရင်နှုတ်စီဘူးပေါ့နှုတ်စီဘူးနဲ့ရေကိုတိုင်းတာလို့ရပါတယ် So this cup might be about the same size, for example. နှုတ်စီဘူးနဲ့တူညီတဲ့အရွယ်အစားရှိတဲ့ခွက်ကတော့ခုနကဆရာထောင်ပြတဲ့ခွက်ကလေးပါ Tomorrow we'll have some measures for you so you can measure the right amount of water. မနေ့ပြန်ကြလို့ရှိရင်တော့ကျွန်တော်တို့ဒီစိတ်စိမ်ချင်တော်ကိုရေတိုင်းတာတဲ့အလုပ်ကလေးလုပ်သွားပြီးတော့မှစိတ်စိမ်ချင်တော်လုပ်ရမှာဖြစ်ပါတယ် After you place your water inside the basin, တကယ်လို့ဒီခဲထဲမှာရေတွေထည့်ပြီးတော့မှရေတွေကျန်သေးတယ်ဆိုရင် you find the glove which should be in here. အရင်ဦးဆုံးဒီထဲမှာခုနကတော့စိတ်စိမ်ချင်တော်အတွက်ပေါ့နော်သူတို့ဒီမှာနီးစနစ်ပေးထားတဲ့အတိုင်းပဲရေပန်မာနကိုထည့်လိုက်မယ်ဒီဇလားလေးထဲမှာ And you put the gloves on. ရေထည့်ပြီးတဲ့နောက်ပိုင်းမှာလက်အိတ်ကိုဝတ်မယ် Now you are working with a chemical here. ဘာဖြစ်လဲဆိုတော့ဓာတုဆေးဝါးတွေနဲ့အလွတ်လွတ်နေရတာဖြစ်တဲ့အတွက်ကြောင့်လို့လက်အိတ်စွပ်ဖို့လိုတယ် We have to treat chemicals with respect. ဒါကြောင့်မို့ဒီဓာတုဆေးဝါးနဲ့လှုပ်ဆောင်ရတဲ့အတွက်ကြောင့်လို့ဓာတုဆေးဝါးတွေမိမိခန္ဓာကိုယ်ပေါ်မှာပြန့်နှံ့သွားမှုမရှိအောင်လို့ဖြစ်ပါတယ် Tomorrow there'll be some water nearby ဒီမနေ့ဖန်ကြလို့ရှိရင်တော့ဒီအနီးနားပတ်ဝန်းကျင်မှာရေတော့ရှိမှာပဲ in case anybody gets some in their eyes and they have to wash it out of their eyes. မနေ့ဖန်ကြရင်လည်းရေတန့်နေပေါ့နော်ကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေဖို့လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့စိတ်စိမ်ချင်တာလုပ်တဲ့အခါမှာမတော်တဆဒီဆေးရည်တွေကကိုယ့်ရဲ့မျက်စိကိုစင်သွားရင်ချက်ချင်းဆိုလို့တန်းစင်လိုက်လို့ရအောင်ပါ And if you get the chemical on your hands or your arms, you need to wash it with soap and water. So there'll be soap and water there too. ဒါကြောင့်မလို့ဒီလိုမျိုးစိတ်စိမ်ချင်တာလုပ်နေတဲ့အခါမှာဒီဆေးဝါးဓာတုပစ္စည်းတွေကလက်မှာပေးချင်လာမယ်ဆိုလို့ရှိရင်လည်းပဲချက်ချင်းဆိုလို့ဆက်တန်းစင်သွားပေးလိုက်ရမှာဖြစ်ပါတယ် So we've put our water in here. The next step is that we
we empty this sachet full of the liquid into the water. ဒါကြောင့်မလို့ခုနကတော့ရေအတိုင်းတာပမာဏအတိုင်းဒီဇလားတွေကိုရေထည့်လိုက်ပြီးထည့်ပြီးတဲ့အခါမှာဆေးရည်ကိုအရင်ဦးဆုံးထည့်လိုက်မယ် We stir it around to make sure it's mixed in. ဆေးရည်ကိုထည့်ပြီးတဲ့အခါမှာခုနကလက်အိတ်ဝတ်ထားတဲ့လက်နဲ့တခါတည်းဆေးရည်ကိုနှက်ဆက်သွားအောင်လို့မှွေလိုက်မယ် Then we take out the tablet, နောက်မှာဒီခုနဆေးပြားလေးကိုထည့်မယ် and with our gloves on, we stir it round to make sure that it's mixed in. နောက်ပြီးတော့မှဒီလက်အိတ်နဲ့ပဲတခါတည်းဆေးရည်ကိုထပ်ပြီးရောသွားအောင်ခုနဆေးပြားနဲ့ခုနဆေးရည်နဲ့ရောသွားအောင်လုပ်ဦးမယ် And then what we do is we actually fold our net into the mixture. ဒီချင်အောင်ကိုဒီလိုခောက်ထားတဲ့အတိုင်းလေးပဲပေါ့နော် Now we have to make sure that all the mixture gets into all the net. ဒါကြောင့်မို့ဒီဆေးရည်တွေကိုဒီချင်အောင်တွေအားလုံးကဆေးနှစ်ဝင်သွားအောင်ဆေးစိမ်ရမှာဖြစ်ပါတယ်အဲ့ဒီအရာအတွက်တေးသေးချာချာလုပ်ရမယ် So we push that end of the net in and we push it down into the mixture. ဒါကြောင့်မလို့ဒီဆေးရည်တွေခုနကရောစောနောထားတဲ့ဆေးရည်တွေအကုန်လုံးချင်အောင်တွေကိုဝင်သွားစေဖို့ရန်အတွက်ချင်အောင်ကိုဇလားတွေကိုထည့်ပြီးတော့မှတေးသေးချာချာဖိပြီးတော့မှနှက်နှက်ဆက်ဆက်ဖြစ်သွားအောင်လုပ်ရမယ် We fold in another part of the net and we push that down into the mixture, making sure it gets ပ very ထမဦး wet. ဆုံးအဖျားလေးကိုတေချာနှစ်ဝင်သွားအောင်လုပ်မယ်နောက်ထပ်ခောက်လိုက်မယ်ဒုတိယအဖျားလေးကိုဝင်အောင်လုပ်မယ်နောက်ထပ်ထပ်ခောက်မယ်သူပြတဲ့အတိုင်းလေးပေါ့နော်သူနမူနာပြတဲ့အတိုင်းလေးတေချာကြည့်ထားပေးပါအဲ့လိုမျိုးနှစ်ဝင်သွားအောင်ဆေးကိုနှစ်ဝင်သွားအောင်လုပ်ရမယ် We put the next one in and the next one and we keep on pushing that down. မကုံမချင်းချင်အောင်စားတွေအကုန်လုံးဒီဇလားတွေကိုဝင်မသွားမချင်းသူလှုပ်ပြတယ်လို့ပဲလှုပ်ပါ Then we flip it over ခုနကတစ်ဖက်တစ်ချမ်းကိုပြီးသွားပြီဆိုလို့ရှိရင်တော့တစ်ဖက်ကိုပြန်လှည့်လိုက်ပါပြန်လှည့်ပြီးတော့မှဆေးရည်တွေနှစ်ဝင်သွားအောင်လုပ်ပါ pushing down, and we might have to have a look in the middle to make sure the middle's not dry, that everything's wet. နောက်ပြီးတော့အဲ့လိုမျိုးနှစ်ဝင်နေအောင်လုပ်နေစဉ်အတော်အတွင်းမှာပဲခုနချင်အောင်လေးကိုတစ်ချက်လှန်ကြည့်ပြီးတော့အလေကောင်ကချင်အောင်သားတွေဆေးဝင်မဝင်တေချာကြည့်လိုက်ပါအဲ့ဒီအလေကောင်မှာဆေးမဝင်မဲ့၆တွေ့နေတယ်ဆိုရင်တော့ဆေးဝင်သွားအောင်လုပ်ပေးပါ Now, the next step in the process is very important. နောက်တစ်ခုကနောက်အဆင့်တစ်ဆင့်ကအရေးကြီးသေးတယ် We've got all our chemical inside of our net, and we don't want the chemical to run out. ချင်အောင်ခုနကဆေးဖြော်ထားတဲ့အထဲမှာချင်အောင်ကစိန်လိုက်ပြီဆိုလို့ရှိရင်တော့ဒါဓာတုပစ္စည်းတွေကဒီချင်အောင်တွေကိုဝင်သွားပြီအဲ့ဒီချင်အောင်တွေကိုဝင်သွားတဲ့ဓာတုပစ္စည်းတွေကိုအပြင်မှာထွက်မသွားအောင်လို့ချင်အောင်ကိုလှမ်းတဲ့အခါမှာဂယုတစိုက်ပြုတ်ဖို့ရန်အတွက်ဒီတစ်ချက်ကလေးကအရေးကြီးပါတယ် So after we've finished getting all of the mixture into the net, ခုနကတော့ဆေးရည်တွေအားလုံးရောနှောသွားတဲ့ချင်အောင်တွေကိုဆေးရည်တွေအားလုံးရောနှောပြီးဝင်ရောက်သွားပြီဆိုရင်တော့ we pick the net up and we just give it a bit of a push. ချင်အောင်လေးကိုအသားလေးမှားလိုက်မယ်မှားပြီးတော့ဒီလိုလေးညှစ်လိုက်မယ်ဒီလိုလေးဆရာပြောသလိုသိချကြည့်ပါအဲ့လိုလေးညှစ်မယ် We don't do this. Ay-ya! အင်းညစ်သလိုမညှစ်ပါနဲ့ It's just a soft push. အသားအရညှင့်သားစွာညှစ်ပါ And then we lay the net out on a piece of plastic. နောက်ပြီးတော့ဒီလိုမျိုးဆေးရည်အားလုံးဝင်သွားပြီဆိုလို့ရှိရင်ညှစ်ပြီးသွားပြီအသားအရညှစ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီတန်းပြင်ပေါ်မှာပလတ်စတစ်ခင်းထားတဲ့အပေါ်မှာဒီချင်အောင်လေးကိုလှမ်းပေးရမှာဖြစ်တယ် And we leave it in a shady place. အဲ့လိုမျိုးအရေးအဝါဒကောင်းတဲ့အောက်မှာဒီချင်အောင်လေးကိုလှမ်းထားပေးရမှာဖြစ်တယ် Now, when the net is dry on one side, we flip it over and we let it dry on the other side. တကယ်လို့ချင်အောင်ရဲ့တစ်ချမ်းက၆တွေ့သွားပြီဆိုလို့ရှိရင်တော့နောက်ဘက်တစ်ချမ်းကိုလှမ်းပြီးတော့မှနောက်ဘက်တစ်ချမ်းကိုလည်း၆တွေ့အောင်ပြုလုပ်ပါ And when both sides are dry, နှစ်ဖက်စလုံး၆တွေ့သွားပြီဆိုရင်တော့ we then hang it up to air. အဲ့ဒီလိုနှစ်ဖက်စလုံး၆တွေ့လို့နေပါဖြစ်သွားတဲ့အချိန်မှာတော့ချင်အောင်ကိုခုနကြိုးတန်းပေါ်မှာပဲဖြစ်ဖြစ်တခြားဝလုံးတန်းတွေပေါ်မှာပဲဖြစ်ဖြစ်လှမ်းထားလို့ရပါပြီ Airing it means the smell of the chemical will go away. ဘာကြောင့်အဲ့လိုမျိုးပြုလို့ရတယ်လဲဆိုလို့ရှိရင်လေကဒီချင်အောင်ကိုလာချိတဲ့အခါမှာချင်အောင်မှာခုနဆွဲနေတဲ့ဓာတုဆေးဝါးအနှံ့အသက်တွေပြန့်လွင့်သွားအောင်လို့ဖြစ်ပါတယ် If we hang it up before the chemical is dried, all the chemical will run out of the net. တကယ်လို့ခုနကဆေးစိမ်ပြီးချင်းဒါအဲ့ဒီလိုမျိုးလှမ်းပြီးတော့အဲ့လိုမျိုးတင်ပြီးတော့ပေါ့နော်ချိန်ပြီးတော့တန်းပေါ်မှာတော့၎င်းဝက်လုံးတန်းပေါ်မှာ၎င်းအဲ့လိုမျိုးလှမ်းလိုက်မယ်ဆိုလို့ရှိရင်တော့ချင်အောင်ထဲမှာဆေးစိမ်ထားတဲ့ဒီဓာတုဆေးဝါးအရည်တွေကအောက်ကိုတစ်ဆက်ချင်းစီပြုတ်ကျပြီးတော့မှဆေးဝါးတွေဆုံးသွားမှာဖြစ်ပါတယ် So that's what we're going to be doing tomorrow afternoon. ဒါဆိုရင်မနက်ဖြန်နေ့လည်ခင်းမှာကျွန်တော်တို့လုပ်သွားမှာဖြစ်ပါတယ် And we hope that it will help you
to understand the importance of treated nets. ဒါကြောင့်ဒီနေ့ဒီမှာရှိတဲ့ညီကောင်မောင်နှမတွေဒီချင်အောင်စိတ်စိမ်ခြင်းနဲ့ပတ်သက်ပြီးတော့မှနားလည်သွားလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်မိပါတယ် And if you see these treatments or other treatments in the shop, ဒီလိုမျိုးစိတ်စိမ်တဲ့ဆေးပြားတွေလည်းတခြားဆိုင်တွေမှာရှိပါတယ် don't forget to read the instructions before you Best- use them. ဘယ်ဆိုင်ရပဲဝယ်လာဒီလိုမျိုးစိတ်စိမ်ချင်အောင်ဆေးပြားတွေကိုဝယ်လာပြီဆိုလို့ရှိရင်တော့အထက်ထဲမှာအညှိုးနေပါပါတယ်အညှိုးဖတ်ဖို့မမေ့ပါနဲ့ So that's mosquito nets. ဒါဆိုရင်ချင်အောင်လေးဖြစ်ပါတယ် They're very important. ဒါအရေးကြီးတယ် They found that in some parts of Africa, တချို့အာဖရိကနိုင်ငံတွေမှာဆိုလို့ရှိရင် malaria has been reduced by over 60% where people were sleeping under treated mosquito nets. အာဖရိကနိုင်ငံမှာဆိုလို့ရှိရင်တဲ့ချင်အောင်အောက်မှာအိတ်တဲ့လူ60ရာခိုင်နှုန်းလောက်ကဒီကနေ့ငှက်ချာယောဂဘေးကနေပြီးတော့မှရှော့ချဖို့ရန်အတွက်ဖြစ်လာခဲ့ပါပြီ Mosquito nets save lives. ချင်အောင်ကအသက်ကိုကယ်ပါတယ် Remember what we learned yesterday. မနေ့တုန်းကကိုတင်ယူခဲ့တဲ့အရာလေးကိုပြန်ပြီးတော့သတိရပါ We put the water in first, 6 cups. ပထမဆုံးရေ6ခွက်ကိုအရင်ထည့်ပါတယ် Then we put in the solution နောက်တော့အရေကိုထည့်တယ် and we stir it round with our hand, ပြီးတဲ့အခါမှာမှွေလိုက်တယ် but with the gloves on. လက်အိတ်ဆွတ်ထားတဲ့လက်နဲ့မှွေလိုက်တယ် Then we put in the tablet နောက်တော့ဆေးပြားလေးကိုထည့်တယ် and we stir it round with our hand လက်နဲ့ပဲမှွေတယ် until the whole tablet is dissolved. ဒီဆေးပြားအရေဆေးပြားအားလုံးအရေပြော်ရတဲ့အထိလက်နဲ့မှွေပေးရမှာပဲ Then we fold the net in အဲ့ဒီမှာချင်အောင်ကိုအဲ့လိုမျိုးရောဆက်ပြီးနှက်ဆက်သွားပြီဆိုလို့ရှိရင်ခုနခောက်ထားတဲ့ချင်အောင်လေးကို Remember, we put some in and we squash it down. မနေ့တော့မှတ်မိသလားတဲ့ချင်အောင်လေးကိုခောက်ထားတဲ့အတိုင်းလေးပဲပထမဦးဆုံးတစ်စိတ်တစ်ပိုင်းကိုရင်းနှစ်သွားအောင်လုပ်လိုက်မယ် Put နောက်ထပ် more in, squash it down. နောက်ထပ်တစ်ပိုင်းကိုထပ်ပြီးတော့နှစ်အောင်လုပ်မယ် Put more in, နောက်ထပ် squash တစ် it ပိုင်းကိုလည်းထပ် down. ပြီးတော့နှစ်အောင်လုပ်လိုက်မယ် Squash it down. နောက်ထပ်တစ်ပိုင်းကိုလည်းကုံဆုံးတဲ့အထိနှစ်အောင်လုပ်လိုက်ပြီးတော့မှ Flip it over. တကယ်လို့တစ်ဖက်တစ်ချမ်းကိုပြီးသွားပြီဆိုလို့ရှိရင်တစ်ဖက်ကိုပြန်လှည့်ပြီးတော့မှလည်း Keep သူ့ကို squashing. နှစ်အောင်လုပ်မယ် And then look to see whether there are any dry spots inside. အဲ့လိုမျိုးတစ်ဖက်လှန်ပြီးတော့နှစ်အောင်လုပ်သွားပြီဆိုလို့ရှိရင်တော့ချင်အောင်လေးကိုအလေကောင်မှာဆေးရဝင်မဝင်ကြည့်တဲ့အနေနဲ့ချင်အောင်လေးကိုတစ်ဖက်လှန်ပြီးကြည့်လိုက်မယ် So we might have to add a little bit more water at that point. တကယ်လို့တဲ့အဲ့ဒီလိုမျိုးရေမစွတ်ဘူးချင်အောင်ကအားလုံးရေမထိတော့ကလေးကောင်မှာရေလိုအပ်နေအောင်မယ်ဆိုလို့ရှိရင်တော့တဲ့ရေလေးလိုအပ်လိုက်နည်းနည်းလေးထည့်လိုက်ပါ But if we add a little bit more water, တကယ်လို့ရေနည်းနည်းထည့်လိုက်တယ်ဆိုရင် we have to keep squashing it so that little bit of water picks up both chemicals. ရေတကယ်လို့ရေအစ်စ်ပေါ့နော်ခုနကဆေးရောထားတဲ့ရေကဒီချင်အောင်စိန်လိုက်တဲ့အခါမှာလုံလောက်မှုမရှိဘူးဆိုရင်နောက်ထပ်ရေအစ်စ်နည်းနည်းလေးထပ်ရောလိုက်မယ်ဆိုလို့ရှိရင်ရေအစ်စ်ထပ်ရောပြီးတဲ့အရာကိုဒီတိုင်းမထားဘဲနဲ့ထိညစ်ပြီးထားမှသာလေဆေးနဲ့ခုနကအစ်စ်ထပ်ရောလိုက်တဲ့ရေနဲ့တမသွားပြီးတော့မှချင်အောင်လေးကိုဆေးဝင်သွားမှာဖြစ်ပါတယ် Right, keep turning it over, keep squashing it down. ဒီလိုပဲမုံနေတယ်လို့ပေါ့နော်ချင်အောင်ကိုလည်းပဲဒီဆေးနှစ်တွေဝင်သွားအောင်လို့အနေပြုတ်ပေးရမယ် Now, when your net is finished and it's dry, it's wet all the way through, ကြည့်လိုက်ပါတဲ့သူခုနခောက်ထားတဲ့အရာလေးတွေအားလုံးမှာချင်အောင်ရဲ့အထဲကိုဓာတုဆေးဝါးတွေဝင်သွားပြီလားဆိုတာလှန်ကြည့်လိုက်ပါ you put your piece of plastic on the ground, တကယ်လို့အဲ့လိုမျိုးဆေးတွေအကုန်လုံးနှိမ့်ဝင်သွားပြီဆိုတာကိုသိလိုက်တာနဲ့အများဒီတန်းပြင်ပေါ်မှာပဲဖြစ်ဖြစ်မျက်ခင်းပြင်ပေါ်မှာပဲဖြစ်ဖြစ်ဒီ plastic အိတ်လေးကိုခင်းလိုက်ပါ you pick up your net and give it a gentle squeeze, ခင်းပြီးတော့တာနဲ့တပြိုင်နက်တည်းချင်အောင်ခုနစိတ်စိမ်ထားတဲ့ချင်အောင်လေးကိုမတင်လိုက်ပါပြီးတဲ့အခါမှာအသားရညှစ်ချပေးလိုက်ပါ then unfold the net onto the plastic. အဲ့ဒီချင်အောင်ကိုခုနကတော့ plastic ခင်းထားတဲ့ပုံမှာလှမ်းလိုက်ပါ Leave it to dry on one side. ပထမတစ်ဖက်ကိုအရင်ဆုံး6သိအောင်ထားလိုက်ပါ Then, after the last session is over, နောက်ဆုံး session ဒီသင်ခန်းစာနောက်ဆုံးပြီးသွားတဲ့အခါမှာပေါ့ turn the net over နောက်တစ်ဖက်ကိုပြန်ပြီးလှန်လိုက်ပါ and leave it there overnight, အဲ့ဒီမှာပဲတညာလုံး6သိတဲ့အထိထားထားလိုက်ပါ and we will inspect them in the morning. မနေ့ကျလို့ရှိရင်တော့6သိတဲ့ချင်တောင်လေးကိုကျွန်တော်တို့မြင်ရမှာဖြစ်ပါတယ် Now, please leave them on the ground until we arrive tomorrow morning, because we need to inspect them on the ground. ဒါကြောင့်မလို့တဲ့ချင်တောင်ကိုစိတ်စိမ်ပေးထားတဲ့ချင်တောင်ကိုမြေကြီးပေါ်မှာမနက်ဖြန်မိုးလင်းတဲ့အထိထားထားပေးပါတဲ့ The last place we were,
ကျွန်တော်တို့ပြီးခဲ့တဲ့သွားခဲ့တဲ့နေရာလေးကပေါ့နော် Someone thought that they were doing the right thing by hanging all the nets up to dry. တချို့လူတွေကဘယ်လိုထင်တယ်လဲဆိုတော့စိတ်စိမ်ထားတဲ့ခြင်တောင်ကိုချက်ချင်းဆိုသလိုပေါ့နော်ဒီလိုလှမ်းပြီးတော့မှတင်လိုက်ခြင်းဟာသူတို့အတွက်မှန်ကန်တဲ့နည်းစနစ်လို့ယူဆကြတယ် Hanging the nets up will make sure that the chemical drains away. အဲ့ဒီလိုမျိုးစိတ်စိမ်ပြီးသားခြင်တောင်ကိုဒီလိုမျိုးလှမ်းလိုက်မယ်ဆိုလို့ရှိရင်တော့ဒီဆေးရည်တွေကခြင်တောင်အောက်ကိုကျသွားပြီးမြေပြင်ပေါ်ကိုရောက်ရှိသွားပြီးတော့မှခြင်တောင်တွေကိုဆေးတွေရောက်ရှိသွားမှာမဟုတ်တော့ဘူး That's why they have to dry flat on the ground. အဲ့ဒီလိုဆေးမဝင်မှာဆိုလို့ဒီခြင်တောင်တွေအားလုံးကိုကြမ်းခင်းပေါ်မှာပေါ့နော်ဒီ plastic ကလေးပေါ်မှာလှမ်းထားခြင်းဖြစ်ပါတယ် Easy? လွယ်သလားတဲ့